ဒီအချိန်မှာပြန်တွေ့တာဘာလို့ရမှာလဲလောဘဝတွင်မင်းလာခြင်းဟာတိတ်နောက်ကြတယ်မလာနဲ့ွယ်အရင်ရင်ဝင်သေးတော့ပြန်ပါမေးရဲ့ဒီအချိန်မှာပြန်တွေ့တာဘာလို့ရမှာလဲဒီအချိန်မှာပြန်တွေ့တာဘာလို့ရမှာလဲလောဘဝတွင်မင်းလာခြင်းဟာတိတ်နောက်ကြတယ်မလာနဲ့ွယ်အရင်ရင်ဝင်သေးတော့ပြန်ပါ